ျွန်တော်ဒီတစ်ခါမှာအငဲရဲ့အမုန်းနဲ့ရုပ်တိမ်ပေးဆိုတဲ့ခြင်းရဲ့ဆိုလိုလေးကို lesson လေးလုပ်ပေးချင်ပါတယ်။ဒီခြင်းရဲ့ဆိုလိုလေးကဒီလိုလဲကောင်းသလိုခက်လက်ခက်ပါတယ်။ဆိုတော့ကျွန်တော်ဒီဆိုလိုလေးကိုစပြီးတော့ဒီကြည့်မယ်။ကျွန်တော်ဒီခြင်းမှာပေါ့နော် key A ရနေပြီးတော့ဆိုလိုရောက်တဲ့အခါမှာ key B ထဲကိုချိန်သွားတယ်။ A flat minor ထဲဝင်သွားတယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီဆဆချင်းဆိုလိုအဝင်လေးမှာတီးသွားတာကျွန်တော်အဲ့ဒါ key A ထဲမှာပဲရှိနေသေးရပါတော့ဘီရဲ့ခါမှာကျွန်တော်အဲ့ဒါဆိုကျွန်တော်တို့ဒီ A flat minor ထဲကိုရောက်သွားပြီပါတော့ key B ထဲကိုရောက်သွားပြီဆိုတော့ကျွန်တော်ဒီအစလေးမှာ pull off ပါတော့ကျွန်တော်နှစ်ချိုး၃နဲ့နှစ်ကိုပြီးရင်၃ချိုး၄နဲ့နှစ်ဘီရဲ့ခါမှာဟာမပြန်လုံးမယ်ဘီရဲ့ခါမှာ၄ချိုးတတ်တော့မယ်၄ချိုးမှာလည်းကျွန်တော်ဟာမပါเนาะပြီးရခါမှာဒီ၄ချိုး၄ခွက်ကနေ6ကိုကျွန်တော်စလိုက်မယ်ဒါဆိုရင်ကျွန်တော်ကီးပြီးတဲ့ရောက်တော့ပြီเนาะအဲ့ဒါလေးပါเนาะအစပြီးတဲ့ခါမှာကျွန်တော်ဒီနားမှာအဲ့ဒါလေးပါเนาะအဲ့ဒါချတော့ကျွန်တော်ဒီကနေစမယ်ကျွန်တော်ဒီကိုဝင်သွားရပါเนาะအဲ့ဒါနေမှာပြန်စမယ်3ချိုးရဲ့4နဲ့3ပါเนาะဒီမှာလည်း3ချိုးပါပဲပြီးရခါမှာဒါကြတော့2ချိုး4နဲ့5ကိုဟမ်မာတော့ pull off ပါเนาะပြီးရခါမှာအလိုလေးပါเนาะပြန်ခါမှာအဲ့ဒါလေးပါเนาะအဲ့ဒါခြားတော့ကျွန်တော်ဒီတစ်ချိုခုနှစ်ကနေစမယ်ခွန်ချောင်းပြန်ခါမှာဒါခြားတော့ကျွန်တော်နှစ်ချိုကိုးကွက်ပါเนาะကိုးခွန်ဆိုတော့ပြန်ဟမ်းပါမယ်ခုနှစ်နဲ့ကိုးပါเนาะပြန်ခါမှာ3ချို8ကွက်အစနေဆိုရင်ပြန်ခါမှာအဲ့ဒီရိုက်ပါเนาะပြီးရင်ကျွန်တော်အဲ့ဒါလေးတီးရမယ်ဒါလည်းနည်းနည်းလေးတော့ခက်တယ်ပါเนาะအဲ့ဒါခြားတော့ကျွန်တော်2ချိုး9ပြန်ခါမှာ3ချိုး6ပြန်ခါမှာကျွန်တော်ဒီ2ချိုး4ကွက်နဲ့3ချိုး4ကွက်ပါเนาะလို့နှစ်ကိုအရင်တီးမယ်ပြီးရခါမှာ3ပါเนาะဆိုတော့အဲ့လိုလေးဖြစ်သွားမယ်ပြီးရခါမှာကျွန်တော်ဒီ3ချို6ပြီးရခါမှာ4ချို6ပဲအပေါ်တက်သွားရပါเนาะပြီးရခါမှာကျွန်တော်ဒီ3ချို4ရနေပြီးတော့3ချို4ကွက်ကနေ3ခွက်ကိုဆက်လိုက်တော့မယ်ပြရခါမှာဒီ၄ချို6နဲ့၄ပါเนาะအဲ့ဒါဆိုရင်အဲ့ဒါလေးပါเนาะကျွန်တော်ဒါလေးကိုရှင်းသွားအောင်လို့အစအနေတစ်ခါပြန်ကြည့်ကြည့်မယ ठी ပါเนาะပြီးရခါမှာကျွန်တော်ဒီဖက်ကိုသွားမယ်ဒီနိုင်လေးမှာတော့တော်တော်လေးကိုတီးရခက်တယ်ပါเนาะ sorry အဲ့ဒါလေးပါเนาะကျွန်တော်ဒါကိုကျွန်တော် sweep picking နဲ့တီးရတဲ့ဟာမျိုးပါเนาะအဲ့လိုမျိုးတခြား down ကြီးပဲပါเนาะကျွန်တော်ဒီ chord ကိုအပြေးကိုင်ပြီးတော့အဲ့လိုမျိုးအပြေးတီးချလိုက်မယ်ဒါ A flat minor chord ပါเนาะဆိုတော့ကျွန်တော်ဒီထားမှာတီးရမှာကျွန်တော်အဲ့ဒါလေးအရင်တီးရမယ်အဲ့ဒါကြောင့်ကျွန်တော်ဒီ၄ချိုးနဲ့၃ချိုးကိုကျွန်တော်ဆက်တောင်းကွက်မှာဖိထားမယ်အဲ့ဒါကိုကျွန်တော်တို့ down picking နဲ့တီးမယ်အ
အဲ့လိုတီးနိုင်မယ်ပြီးတဲ့အခါမှာအဲ့ဒါလေးတီးရမယ်အဲ့ဒါကြတော့ကျွန်တော်ဒီနှစ်ကျော်7 7 14ပါတော့အဲ့လိုတီးမယ်အဲ့ဒါဆိုရင်အဲ့လိုဖြစ်သွားမယ်နော်ပြီးတဲ့အခါမှာကျွန်တော်ဒီ A flat minor ကိုအပြည့်ကိုင်ပြီးတော့အဲ့လိုအပြည့်တီးလိုက်မယ်ပြန်ခါမတစ်ကျိုးကျွန်တော်ဆက်လေးအကွက်ကိုလန်တီးမယ်အဲ့တော့အဲ့လိုပုံစံဖြစ်သွားမယ်အဲ့ဒါလေးပေါ့နော်အဲ့ဒါပြန်ခါမကျွန်တော်ဒီနားမှာတီးရတဲ့ဟာကြတော့ဒီတီးရတာမခက်ဘူးပေါ့နော်ဒါပေမဲ့အလုံးအရန်များတဲ့အတွက်ကြောင့်နည်းနည်းလေးမာတတ်ပါတယ်ဆိုတော့ကျွန်တော်ဒါလေးတီးပြီးရင်အဲ့ဒါပြီးရင်အဲ့ဒါကြောင့်ကျွန်တော်တစ်ချိုးဆက်တစ်ကနေစမယ်ပြီးရင်ကျွန်တော်နှစ်ချိုးဆက်လေးကိုကျွန်တော်အလုံးလေးတီးမယ်ပပလေးတွန်းလိုက်တယ်ပေါ့နော်ပြီးရင်ဆက်နှစ်ဆက်လေးပြော3ချို73အဲ့တော့အလိုလေးဖြစ်မယ်အလိုပြန်သွားမလားဆိုတော့ပြန်2ချို74အလိုပြန်တက်သွားမယ်ဆန်နေပါနော်ပြရခါမှာပြင်အဲ့လိုပုံစံနေပါနော်ဒါဒီနှစ်ကျိုးဆက်တက်กว่าမှာပါနော်ပြရခါမှာဒါကြတော့3ချိုးရဲ့ကျွန်တော်73နဲ့71ပါတော့အဲဆိုရင်အဲ့ဒါလေးပါနော်ဆိုတော့ကျွန်တော်ဒီနန်းလေးကိုပြန်ကြည့်စီမယ်အဲ့ဒါလေးပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်အစနေပြီးတော့ရှင်းရှင်းလင်းလင်းဖြစ်တော့တခါပြန်တည်ကြည့်မယ ပြီးတော့ရပါတော့ပြီးတဲ့ခါမှာကျွန်တော်အဲ့ဒါဒီမဲ့ဒါတော့လွယ်ပါတယ်ကျွန်တော်ဒီနှစ်ချိုရဲ့ခုနှစ်ငါလေးပေါ့နော်ပြီးတဲ့ခါမှာကျွန်တော်ဒီစလိုက်လေးတောင်းမယ်အဲ့ဒါလေးပေါ့နော်ပြီးတဲ့ခါမှာကျွန်တော်ဒီနားမှာနောက်ဆုံးပိန်လေးကိုကျွန်တော်စကီးလေးတစ်ခုတည်ရမယ်အဲ့ဒါလေးပေါ့နော်ဒီစကေးကတော့နည်းနည်းလေးခတ်ပါတယ်အဲ့လိုပုံစံလေးပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒါလေးအရင်ဒီကြည့်မယ်ဒါကကျွန်တော်3ချိုး4ကွက်ပြီးရခါမှာဒါက4ချိုး6ပေါ့နော်ပြန်ဒီမယ်ပြီးရခါမှာကျွန်တော်ဒီနောက်မှာတွန်းရမယ်ဒီ3ချိုး6ခွက်ကိုပေါ့နော်ဒါတွန်းတဲ့အခါမှာကျွန်တော်တွန်းခြင်းမရှိတော့နည်းနည်းလေးအားပိုးဆိုင်ရမယ်ပေါ့နော်။ဘာလို့လဲဆိုတော့3ချိုးတွန်းရတာဖြစ်တဲ့အတွက်ကြောင့်အလောက်တွန်းရတယ်ပေါ့နော်။
ဆိုတော့ sorry hello hello တွန်းပြီးရခါမှာကျွန်တော်ဒီတက်ကြိုးရဲ့လေးကွက်ကိုပေါ့နော်တခါလဲတန်းမျိုးတီးရမယ်ဆိုတော့အဲ့ဒါလေးတီးရမှာပေါ့နော်တက်ကြိုးလေးပြီးရခါမှာနှစ်ကြိုးနဲ့လေးကွက်ပါမယ်ပြီးတော့နှစ်ကြိုးခုနှစ်ဆိုတော့ဖြစ်သွားမယ်ပြန်ခါမှာ3ချို6กว่า2ချို4ပေါ့เนาะဒါအဆုံးတက်လေးပေါ့เนาะဒါလေးကတော့လွယ်ပါတယ်ကျွန်တော်ဒီ4ချို sorry 3ချို4กว่าเนี่ย6กว่าหามาမယ်ပြရခါမှာနှစ်ကြိုးနဲ့ကျွန်တော်လေးကွက်ပါပဲခြင်ထားမယ်။ပြီးရင်၃ကြိုးပြန်တက်လာမယ်။ပြရခါမှာဒါ A flat minor လေးပါမနော်။အလုပ်လေးအဆုံးတက်သွားမယ်။ဒီ scale အစားနေဆိုရင် sorry အားလေးပါနော်ဆိုတော့ကျွန်တော်ဒီနားလေးကနေပြန်စတင်ခြင်းမယ်အားဆိုသူ့ဆိုလို့လေးကပြီးသွားပြီပါနော်ကျွန်တော်ဒါဆိုလို့ရှိရင်အစနေပြီးဖြည်းဖြည်းလေးတစ်ခါပြန်နေခြင်းမယ solution ဒီရဲ့ solution လေးပြီးသွားပြီပေါ့เนาะဒါလေးကတရားခက်တာဖြစ်တဲ့အတွက်ကြောင့်မလို့ဖြည်းဖြည်းချင်းစီစိတ်ရှင်းလေးရှင်းနေလေ့ကျင့်ကြည့်ပါအဆင်ပြေမယ်လို့မျှော်လင့်ပါတယ်